ကျွန်တော်ကထုတ်တယ်စံဒီတူအောင်ပါ production ကိုအကြောင်းသိပြီလားအာသိသိရပေါ့ထုတ်ဖို့မှုပုံစံအသေးဖြစ်တယ်ဖန်ပလင်းနဲ့ပြောင်းပြီးတော့ထုတ်လို့ထားလေအဲ့ရိုးနေကအနံဆုံးနဲ့ဗက်တီးရီးယားတွေကိုတိုက်ထုတ်ပေးပြီးတော့ချွေးနဲ့အနံဆုံးများကိုလည်းခုနဆက်နှစ်နာရီထိကြောင်လိုကာဝယ်ပေးထားရလေအားစားသမားတွေအတွက်လည်းချွေးထွက်ခြင်းကိုထိန်းချုပ်ပြီးတော့ဥပစာများစွန့်ထင်းခြင်းမရှိပဲဒီနေ့တအားလုံးလမ
soe no 72 hour production room 3 minute no